caramel coffee, caramel coffee, lay. Happy caramel coffee. Sima pirari all the way. Happy caramel no coffee lay. ဒီကတော့တယောက်နဲ့တယောက်နားလည်မှုရယ်တယောက်နဲ့တယောက်သီးခံမှုရယ်အဲတယောက်တယောက်ကိုချင်းစာစိတ်ရယ်တယောက်နဲ့တယောက်ချစ်ဖို့ရယ်ဗောနော်အဲ့ဒါပဲအရေးကြီးတာပါသီးခံလိုက်တဲ့ဟာသီးခံတယ်လိုလိုက်တဲ့ဟာလိုလိုက်တယ်ဗောနော်ဆိုးဆိုးရွားရွားကြီးလေတခုမှမရှိတဲ့အတွက်အားလုံးအဆင်ပြေပါတယ်ဟုတ်တစ်ခေါက်ဆိုလို့ရှိရင်လည်းလိုပဲကျွန်တော်စိတ်ဆိုးပြီးတော့ကျွန်တော်လည်းရန်ဖြစ်ပြီးတော့နောက်နေရုတ်တရက်ကြီးဘန်ကောက်တူဟာအဲ့ဒါကျွန်တော်လိုက်ပြီးတော့ဟိုချက်ချင်းလက်မှတ်တွေဝယ်ပြီးလိုက်ချော啊အဲ့တော့ကတငယ်ချင်းတွေလည်းပါတယ်ချက်ချင်းရုပ်တရည်အဲ့တော့ G Vet လည်းပါလာ Central War ရဲ့မှာပဲလိုက်ချာတော့တွေ့ရော3000ပြည့်တော့မယ်ဆိုတော့လေ fighting တွေကတော့အရင်တော့တော့မရှိပါဘူးအဲ့မဲ့လေတချို့ကတော့တင်တယ်ဝါဆိုလို့အဲ့လိုဟိုရံပြစ်ကြရတဲ့အချိန်ညာဘာကိစ္စတွေလဲပေါ့တချို့ကတော့တိကျနေကြတယ်ဘာမှမဟုတ်အဲ့လိုအစားအသောက်တွေတွားကျင်တဲ့နေရာတွေအဲ့လိုယူနေညှိမရတာတွေရံပြစ်တာဒီလောက်ပဲသူနဲ့ကိုကြားမှာအလုပ်ကိစ္စစီးပွားရေးလူမှုရေးမရှိဘူးအဲ့လိုမျိုးတော့မရှိပါဘူးဟာအဲကျွန်တော်တို့အငငယ်တုန်းကတော့အဲ့လိုမျိုးပေါ့ပြောက်ဦးတွေဖောက်လိုက်ဟိုငငယ်တုန်းကနေမနေတုန်းကဆိုလို့ရှိရင်မီးဘုံလေးနဲ့ကားလေးတွန်းလိုက်အဲ့လိုမျိုးလေးပေါ့သိမလားကြီးလာတဲ့နောက်ပိုင်းတခြင်းဆိုတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ဟိုလွန်ခဲ့တဲ့4 5 6နှစ်9နှစ်တောက်လျှောက်ကကျွန်တော်ရှိုးဝဲတွေပဲတောက်လျှောက်ဆိုရတာပေါ့နော် 2010 နောက်ပိုင်းကလေးကတော့10လောက်တည်းအခုဒီ10နှစ်လောက်တော့ရှိပြီပေါ့တောက်လျှောက်ရှိုးတွေနဲ့ပဲဖြတ်တန်းလာတာပါငယ်တုန်းကဆိုရင်ချောင်းတက်နေရတဲ့အရွယ်ဆိုရင်ဘာလို့ဘာလို့လက်ချိုးကြီးကြီးနဲ့အဲ့ဒီတရင်ချိုးရောက်ပါသေးတယ်တရင်ချိုးရောက်ကျောင်းပိတ်ရဆိုရင်အဲ့ချိန်ကျမှကျောင်းကရက်ရှိပိတ်တာလေအဲ့တော့မှ10ရက်တွေပါပိတ်တော့မိသားစုနဲ့ခီးသွားမယ်လို့ပါလို့ပေါ့နော်အဲ့ချိန်ကငငယ်တော့တော့အဲ့အားလေးပဲကျွန်တော်တို့ကတော့နှစ်နှစ်နဲ့10လလောက်ရှိပြီမင်္ဂလာသင်းရောက်လိုပါသေးတယ်အော် why away လိုပါသေးတယ်အန်တရင်ကျွန်းမှကျွန်တော်တို့ကဂျပန်မှာရောက်နေတဲ့အတွက်ကျွန်တော်ဂျပန်မှာ21ရက်နေ့ရှိုးဆိုမယ်ပြီးရင်အဲကျွန်တော် 25 လောက်မှပြန်အောင်ပါဆိုတော့တရင်ကျော်ကကျွန်တော်လေးရင်ပေါ်မှာရှိဖို့များဒီမှာတော့အလုတ်လုတ်လာရဲ့အရွယ်ကနေစပြီးတော့တရင်ကျော်မှာဆိုရင်ရန်ကုန်မှာရှိခဲ့တဲ့နေတွေသွားပြီးတချင်းဆိုတာများတယ်လေအာကိုဖြောပြေးပွဲများတယ်နေရပိတ်သက်တွေနဲ့တရင်ကျော်မှာအာတိဆုပ်ဖြောပြေးနဲ့ဖြတ်တန်းရတာများတယ်ပြောရတာများပါလို့ပေါ့နော်ဟုတ်မကြားရသေးပါဘူးဗျာဟုတ်ဟုတ်ဘယ်လိုလုပ်နေတုန်းကအာဝယ်ရင်ကလိုပါသေးတယ်လို့ထူးခြားရင်ပြောပြပါမယ်လို့လာပြည့်နေ့မှာဟိုဟာဒီတီတူဦးရဲ့မှာကျွန်တော်တိတ်ကိုပါဆိုတော့ရှိုးဝဲရှိပါတယ်အမှရပါတွေ19ယောက်ပါတယ်သူပေါ့ဟွာကျုပ်စီစဉ်မှာနှုတ်စာနှုတ်စာတငယ်ချင်းမင်္ဂလာဆောင်မှာပန်ကျဲပါမယ်အမတ်တရားတွေကတော့အများကြီးပါပဲငငယ်တုန်းကတော့တခါပေါ့နော်အဲ့ဗရန်ဒါကနေသူများဟိုမာကျူရီမီးပန်းလာအဲ့ဒါကျွန်တော်ဘောင်းမီပေါ့ပြုတ်ကြရဦးတယ်သူရားအိတ်သွားလေတော့ဘောင်းမီကပေါက်သွားတယ်လောကအမတ်တရားပဲငငယ်ကတော့ပုံပစားကပေါ့နော်ဒူးတွေပေါင်နေပြဲတဲ့အထိနောက်ပြီးတော့မီးပန်းတွေဖောက်ကြရတယ်အဓိကတော့မိသားစုတွေစုံကြရပါရံပြစ်လိုက်ပြင်ဆင်လိုက်ပါပဲလူဘောနော်တာမန်လူငယ်အတွဲလေးပါပဲနေ့ကတော့ရံပြစ်တာတည်းနမ်းစာရဲ့နေမရှိရဲ့ကဘာပဲရှင်ဟုတ်တယ်ရံပြစ်မယ်ဆိုရင်နေ့က drama တွေ game တွေသရုပ်ဆောင်တာကြာဆိုတော့လေအဲ့ဒါ MTV မှာကျွန်တော်ကဟိုမင်းသားဝင်လို့မလုပ်တတ်ဘဲနဲ့ရှောက်လို့တာအမှတ်တရပဲအဲ့ဒီသင်ရတာကျွန်တော်ကတော့အေးအေးချမ်းလေးပဲလုပ်ချင်တာဟုတ်ဟိုနေကင်းကိုဖုန်ကြီးကြောင်းမှာလူကြီးတွေကိုဆွံ့ကြွေးမယ်ညကြရင်လူငယ်တွေနဲ့ဟိုပွဲလုပ်ချင်တယ်ဟုတ်ကျွန်တော်စိတ်ကူးလေးရအဲ့ဒါပဲစိတ်ကူကတော့ဒါအသက်ရွယ်နဲ့လိုက်ပြီးတော့အမြဲပြောင်းလဲနေတာပေါ့နော်။ငငယ်တော့စိတ်ကူကပိုကြီးရဲ့။လက်အသက်ကြီးလာတော့ဟိုနည်းနည်းနည်းဖြည်းဖြည်းချင်းပုံစံပြောင်းသွားတာပေါ့နော်။ကျွန်တော်လိမ်ပါလေ။ဟိုအဓိကတော့ तू နားလည်ပြီးရများတယ်ကျွန်တော်အဲ့လိုပေါ့နော်။ကျွန်တော်စိုးရိုက်ပါတယ် तू အဲ့လိုပေါ့။မင်းကလေးကတော့ပူနားလည်ရတယ်ပဲ relationship မှာပြီးလေဟုတ်။နားလည်မှုဆိုတာကြီးကိုကောင်းစေတတ်တာအထက်အဓိကအရင်ကတော့အရှင်းနေဖို့ပေါ့နော်။နောက်ပြီးတော့တရားတရားမာနရေမထားဖို့အရေးကြီးပါရဲ့လို့ဒီနေ့သတင်းကျွန်းမှာအားလုံးပဲကတော့ရဲအိမ်နဲ့မဟုတ်ဘူးအများကြီးပေးပါသေးလို့အားလုံးပဲလို့ရွှေပါသေးလို့ပဲတမချမ်းသာကြပါသေးလို့ပဲဆုတောင်းပေးပါတယ်တို့သမီးတွေလည်းအားဆုံးဖြစ်နိုင်ပါသေးလို့သတင်းချုပ်ချင်းကကျွန်တော်ကားရိုက်ရှိမယ်ကိုစင်ငိမ့်ဟာလေးကအဲ့ဒီတဲမှာရိုက်ပေးရတာဖြစ်နေဆိုတော့ तू အဲ့ဒါရိုက်ဖြစ်မယ်ဒီနေ့တော့လူကြီးတွေကိုလိုက်ပြီးတော့ကတော့မယ်ဘောနော်အကိုတွေမိသားစုတွေကိုလိုက်ပြီးတော့ကတော့အရင်နှစ်တည်းကလှုပ်တွေရှုံနေရနေမှာကတော့ဖြစ်ကြဒီနေ့တော့ကတော့မယ်ကိုကောင်မိဘပြန်ထွင်ပြီးတော့လဲစော်ဘူးတဲ့ကြွကြွတွေဖောက်ပြီးတော့လူမျိုးလုံးမိမှာခဏခဏလည်းအပူလောင်းငါအိမ်ကကြော်ဝေးပေးတယ်လှုပ်ရှားမလို့ငါတီထွင်းနဲ့ညံရှိတယ်နေလို့မဟုတ်ဘူးသူအသေးစော့တာသူကတရင်ကျော်မဟုတ်သူကငငယ်တော့သူပြောအမြင်နဲ့ဆက်နေရသူကစော့ကျွန်တော်ကတော့စေတန်းလောက်ကြာမှဘောလုံးစကန်ဘူးတာကန်ကြတာမကန်ဘူးတာအဲ့တော့မကန်တတ်သေးဘူးအဲ့လိုသူကဘိုင်းကောင်းကြောက်ပြီးသားလေငငယ်လေးကကျွန်တော်ကဟိုမှာကန်တော်လေးမှာဗောနမင်လာတော်ကျမှာနေတဲ့ခါကျတော့တိုက်ခန်းနဲ့နေတယ်တိုက်ခန်းနဲ့နေတဲ့ခါကျတော့အဲ့လိုအောက်တော့ပဲစင်မစော့ဖြစ်ဘူးသူကတော့ဟိုအညာဆိုတော့ဒါမှညာမဟုတ်ဘူးလေခြံနဲ့ဆိုတော့လေခြံနဲ့နေတာဆိုညာလို့
ဟိုကွင်းမြေတွေပေါ့လဲကွင်းဟိုပြောပေါင်းတင်းပေါင်းတင်းနည်းနည်းရှားတယ်ရှားတော့ကိုယ့်ဟာကိုယ်တောက်ထဲဆော့တာများတဲ့ခါကြလေအဆုံဆော့ရှောက်ဆော့နီးနီးဆက်ဆက်ပေါ့နော်တဘာဝနဲ့ဆက်တဲ့ဟာမတစ်ပင်မောတက်တာအဲ့လိုတောင်းညံ့တော့ပေါင်းမှာငါလည်းငငယ်တော့နင်းတို့မပေါအောင်လားရှင်လုံးဖြစ်နေတာသူတို့ရှိရင်တော့တဲ့တော့အိမ်ရောက်သွားတယ်တော့ပြဿနာရရှာဘုံနဲ့ဆက်အိမ်အဲ့ဒီသူ့အိမ်နဲ့ကျွန်တော်ရင်တော့တနားရီလောက်တည်းဘာဖြစ်တော့မှမသိဘူးဒါလည်းကြားလို့ရှိရင်အကောင်းရနေပေါ့နော်အဲ့လိုဖြစ်တာနောက်နေ့မနေ့ကြားလို့ချင်းပြန်ကောင်းဒါအခုတော့ဟိုအစင်ပြပါတယ်လို့ပဲအစင်ကအဓိကတော့ပြဿနာကတော့ Facebook ပေါ့နော်အဲ့ဒီဟာတွေပြဿနာဖြစ်တာသူ့အကုန်လုံးပေးသုံးတာလေ Facebook နဲ့ Instagram နဲ့အကုန်မြင်နေသုံးတာဒါလည်းသုံးတော့ဒါဒါသူအကျိုးပြန်ကြောင်းကြားလိုက်တာပေါ့တိတ်တိတ်လေးနေပါလားဆိုမဟုတ်လားဆိုခုအဲကျန်းတာကြီးအားလုံးပဲဒီ85 80ရာခိုင်နှုန်းတော့ရှင်းရှင်းမသားဖြစ်သွားပါတော့ရှင်းရှင်းမသားဖြစ်သွားအဲ့လိုပေါ့သူမင်္ဂလာဆောင်သွားပြီဆိုတခါလေးအဲစောင့်อ่ะအရင်အညာခံရကိုယ်အလှရပြင်ပြီးစောင့်မလာဘူးသူကအဲစိတ်တွေတူတော်သားရတော့အလှရပြင်ပြီးတော့လက်ဖွဲ့အိတ်တို့ကြီးနေတော့အိမ်မှာတိုင်စောင့်ကျွန်တော်လမ်းတွေ့လောက်ရောက်ကျွန်တော်သွားချင်တော့အင်းသွားတော့ဒါတခါရံဖြစ်တာပေါ့နော်အခုလဲကြရင်လဲဘယ်လိုလဲဆိုတော့သူတော့ကြလူသားမှာမဟုတ်မလာလို့ရင်ရတဲ့လိုနီးတာယူပါတော့အိုးကပြောလို့ပဲအိမ်နေရတော့အဆင်ပြေတယ်ပေါ့ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ကနည်းလှုပ်ချင်တာလေးရှိရောပေါ့နော်ကိုယ် limit လေးတည်အောင်ကြိုးစားနေကြရတယ်ပါတယ်အိမ်တော်ပြလိုက်မယ်ဆိုလို့ချင်းဒါအိမ်ဒေါင်းတာဝန်နေသူထမ်းရတော့မှာပေါ့နော်သူလည်းထမ်းရတော့မိကိုလည်းထမ်းရတော့မှာဆိုတော့အဲ့ဒီအတွက်ကိုမိကိုကတိတ်ပြီးတော့အချိန်မပေးနိုင်သေးဘူးဖြစ်နေတယ်ဒါပေမဲ့နှစ်ယောက်စလုံးကတော့လက်ထပ်ဖို့ကိုတော့ကြိုးစားနေကြရပါတော့အေးသေးသေးလေးလေးလို့လေးတနေရာလေးမှာဒီနည်းနည်းလေးနဲ့ပဲလုပ်ချင်တာပေါ့နော်ဘောဘောပါလေးပေါ့နော်ဘောဘောပါလေးနဲ့ကိုနဲ့ဒီအမျိုးတွေလူရင်းတွေနဲ့နည်းနည်းလေးနဲ့ပဲလို့လေးနည်းနည်းဆောင်လေးမှာစားကြတောင်းကြလုပ်ချင်နေကြည့်ရများရောလူတွေလုပ်ချင်တာပေါ့ဒါပေမဲ့ဘာမှမသိသေးပါဘူးဘာမှမသိသေးဘူးဆိုတာဘာမှမသိသေးရသိရကပြောပြပါမယ်တင်စားမြို့မှာလည်းဟေးဟွာနေပဲရှိသူအောင်သူအောင်ရှိသူယူနာမသိမေးကြည့်ရစေတော့စေတော့Hey, caramel coffee, caramel coffee, lehe. Happy caramel coffee. Simma pira re all the way. Happy caramel no coffee lehe.